ဓမ္မရေရည်စုံတော့ဗမနိကလည်းပြောခဲ့နော်ရည်စုံတော့ဟောသွားပါလိမ့်မယ်လို့မေးလို့ရှိရင်တစ္စာတိကိုအရေးအကြီးဆုံးပဲနိုင်ငံအကြီးဆုံးပါပါပါတိကိုပါတရားတိစ္စာတိကိုအရေးအကြီးဆုံးပဲဘောင်းရာဒီရဲ့ဒါနာတွေလုပ်နေကြလေ ဘယ်ကျုံးတာလဲသီလဆောက်တည်တာပဲကျုံးတာရောသမထလုပ်နေတာပဲကျုံးတာရောဥပက္ခဏဘာဝနာတွေလုပ်နေတာပဲကျုံးတာရောလို့မေးတော့ဟုတ်တာသစ္စာတိကိုအချမ်းရံနေစီဘာလဲပါလဲသစ္စာတိကိုအချမ်းရံနေလွတ်ကြတယ်သစ္စာမသိဘဲနဲ့တော့သစ္စာမသိဘူးအမှန်ပါဗျာအရင်ဒါနာပရိသချမ်းရံတော့ အကျိုးရှိတာပေါ့သစ္စာသူမသိသေးအောင်ဆရာသမားတွေကောင်းလို့ရှိရအောင်ပို့ဘုရားနဲ့တွေ့အောင်လုပ်ဆိုတော့ဟောသူတဲ့အချမ်းရံပဲသစ္စာသိဖို့အချမ်းရံနော်။ဘာနဲ့လဲဒီနေ့ရှင်းပါသီလာ၆ကြံနဲ့ဥပ္ပါရှင်တို့ကဘာလုပ်ဖို့လို့ပြတာတွေခဏခဏခံပြီးတဲ့ကာလစောင့်လာဆိုတော့ယနေ့သိသွား။မှန်ပါဘယ်လိုသိပါလဲသစ္စာသိဖို့အချမ်းရံနေဗျာမလုပ်မဖြစ်ဘူးခရီး။ ဒါကတော့ရံနေတဲ့သမထရေမှုတဲပြီးဒီကရဓမ္မတွေလုံနေကြပြန်တာလေဘယ်ကျိုးမှာပါလဲသစ္စာပါဘုရားဟောသစ္စာချင်းနေပါလားဆိုတာဓမ္မတွေပြောလာနော်ဒါခွန်ကြီးကလည်းပြည့်ပြည့်လေးရှုခိုင်းနေတယ်ဥပဒနာလုပ်ကြည့်အလုပ်ခိုင်းနေပြန်တယ်လို့ဆိုတာလဲအားလုံးကဓမ္မတွေဘယ်ကျိုးမှာပါလဲသစ္စာပါဘုရားဟောဒါနဲ့သစ္စာကြီးသွားဆိုင်မှန်ပါ နောက်ကဓမ္မတွေပဲသွားဆိုင်ပါဆိုင်ပါဩော်ဒါဖြင့်မွန်တိုင်းသစ္စာတိမှာနိဗ္ဗာန်ကိုပိုင်ပိုင်နိုင်နိုင်မိတာဘာမှမသစ္စာမသိသေးဘူးသိပါပါသိပြီနိဗ္ဗာန်ပိုင်ပိုင်နိုင်နိုင်မသိသေးတော့ဓမ္မတို့သစ္စာတိကိုအချမ်းရံနေတာဘယ်လောက်များတယ်ဆိုတာဟာဖြင့်အခုပြောတဲ့တိလောက်ပါမှန်ပါဒါဖြင့် ရူပါလေးမလဲဆိုတာကိုကတော့ကိုပေါ်တော့ဘုန်းကြီးပြောဖို့မလိုတော့ပါပါသစ္စာကြီးအချမ်းရံနေဆိုတော့သစ္စာရေးကြီးတယ်ဆိုတာပေါ်လာပါပါကောင်းပြီဒါဖြင့်သစ္စာတိကိုအရေးဟာကြီးဆုံးပဲဆိုတော့ရဲစခင်ကရမဲကြီးကဥပမာသူပြတယ်သစ္စာများသိအောင်လို့ပါကွာဆိုတဲ့ဥစ္စာသစ္စာဟောရတဲ့ခြံနဲ့တွေ့ဖို့ သစ္စာနာရတဲ့နားနဲ့တွေ့ဖို့သစ္စာဒီအချိန်မကုန်ခင်လေးမိလိုက်ဖို့မောင်နဲ့ဘယ်နှချက်ပါလဲသစ္စာဟောရတဲ့ဆရာနဲ့တွေ့ဖို့သစ္စာထောင်ရတဲ့နားနဲ့ကိုယ်သံသန်းရှိဖို့သစ္စာမကုန်ခင်လေးဆိုတာဒီသာသနာမကုန်ခင်လေးသာသစ္စာရှိသာသနာကုန်ရင်ဒါနဲ့ဒီလားသမထတွေကသွားမှုသွားဒါဖြင့် သစ္စာခေတ်ကလေးမိဖို့လေအရေးကြီးတာပဲတရားဓမ္မတွေနားလည်ကြတယ်အဲဒါကြောင့်ဒီသိချာချာခေတ်ဆိုင်ပြီးကြတော့ဩဆရာခွန်ကြီးဒီအရေးကြီးတာကြီးလို့ပြောတယ်ဆိုတဲ့ဥစ္စာကိုကိုကတော့ပါသိချာချာမှတ်ရမယ်မကြီးလို့ရှိရင်ခွန်ကြီးလည်းအဲဘယ်မှခံမလဲတရားဓမ္မတွေလည်းခွန်ကြီးရှိကိုအလားမခိုင်းတော့ပါဘူးအခုတော့ဖြင့်သစ္စာဟောရတဲ့ဆရာလည်းရှိ သစ္စာသုံးတဲ့နားလည်းရှိသစ္စာလေးကလည်းသာသနာတွင်အချိန်မကုန်ခင်လေးကလည်းမိနေတော့သုံးချက်ညီညွတ်ချင်းကြောင့်တရားဓမ္မတွေဒီချိန်ချင်းမလွဲစီနဲ့လို့ဆိုတာတောင်းပန်လိုက်ပါပါဒီချိန်တော့ကြာလို့ဥပက္ခဏာကြီးကျန်နေပြန်လဲသစ္စာမဆိုင်လို့ရှင်မောင်နိုင်ကုသိုလ်ပဲရပါပါသမထတွေလုပ်ပြန်လဲထို့သူပဲကုသိုလ်ရဓမ္မပြီးသွား ဒါနဲ့ဒီလိုရဲ့စောက်တည်ပြန်တော့သုပတိသွားဆိုတော့သွားတာမကျင်တော့လို့မဟုတ်ပါဘူးကိုပေါ်တော့ကိုရတော့နော်သစ္စာမသိသေးတဲ့ပုဂ္ဂိုလ်သူသေးဒုက္ခသစ္စာရှိတဲ့ဘက်ကြီးလက်ပါပါသစ္စာမသိတဲ့ပုဂ္ဂိုလ်ကသူပါပါဖြစ်ပါဘူးခင်ဗျားတွေလည်းစဉ်းစားကြည့်ပါတဲ့ရှံမိခြင်းတွေနေလိုက်တဲ့ဖြစ်ချင်းဩယောက်ျားဆိုလေ ကမ္မမရှိမှာကမ္မမဆိုလို့ရှိရင်ယောက်ျားဆောင်ရှောက်ရှိမှာ
ဆိုတော့ဒီမှာရှာမေးရင်လည်းနေလိုက်တာရှားမှာသစ္စာရှားမှန်ပါဘူးမဟုတ်တာကိုအရှာကဲနေတယ်ဆိုလို့ရှိရင်ကလွဲတယ်မှန်ပါဘူးဒါသစ္စာသာဝနာရှိတုံးမှာကိုကိုယ်ကိုယ်တိုင်လွဲနေတာကိုတောင်းခံရပါပြီ။မှန်ပါဘူး။ဘောကြ။ကြားတယ်။ဒါကသစ္စာရှိတုံးမှာပဲခွင့်ရတဲ့ဓမ္မတွေဒါနတရားတရားတရားလေးနဲ့ပဲချိန်ကုန်ပြီးနေခဲ့ရတဲ့အခါကာလကြီးကလည်းကိုယ်ပေါ်မနေလာဘူး။မှန်ပါဘူး။ကွဲနေတယ်ဆိုတော့သိတယ်။မှန်ပါဘူး။ငါသစ္စာရဲမှမှလည်းနိဗ္ဗာန်ကပါတယ်။မှန်ပါဘူး။နိဗ္ဗာန်ပဲသေးပါ။မှန်ပါဘူး။သစ္စာထဲမှာပါတော့သစ္စာနိရောဓသစ္စာကိုမသိထိုးလို့မသိတော့ဘုရားဓမ္မတွေဒီကားလို့ဆိုလို့ရှိရင်နိရောဓရှိရကိုသွားမလားတဲ့နိရောဓမရှိရသွားမလားဆိုတာလည်းမုံနေမဲ့ဝေဘာကြည့်ပါလားနိရောဓရှိရပါသစ္စာသိတဲ့ပုဂ္ဂိုလ်နိရောဓရှိတာသွားမှန်ပါသစ္စာမသိတဲ့ပုဂ္ဂိုလ်ဟာတဲ့နိရောဓရှိရမသွားဘဲနဲ့ဒုက္ခရှိရသွားမှန်ပါဗျာ။အဲဒီလည်းရိပ်မိ။အဲဒီပါ။သစ္စာမရှိတဲ့ပုဂ္ဂိုလ်ကနိရောဓရှိရမသွားဒုက္ခရှိရကိုသာသွား။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။တောင်းပြီဒါဖြင့်သစ္စာများခြင်းကွာတဲ့ငါအမှန်တန်ကြည်ကျဲတဲ့သဗ္ဗိတံညံတော်ရင်းနဲ့မင်းတို့ကိုချိန်လိုက်တဲ့ဥစ္စာသစ္စာဟောရတဲ့ဆရာနဲ့သစ္စာထောင်းတတ်တဲ့နားနဲ့သစ္စာသာသနာမကုန်ခင်လေးကြုံမှုရများအလွန်ကျင်းတယ်ဆိုရက်ဆရာငါဥပမာတစ်ခုပြောမယ်နားထောင်ကြည့်ကြဆိုပြီးကလာမယုပါဠိတော်ကြီးများမှာလာတယ်နော်အနှစ်တရားမှတစ်ခါပြောတဲ့ဗန္နရဲလက်ကန်းကြီးတကောင်ရှိတဲ့မောင်နဲ့ဒီကနေအေယော်ရီမြက်ကနေပြီးညှောလိုက်တဲ့ထွန်းလုံးကြီးတကောလည်းတပေါက်သေးပေါက်ပြီးကလာညှောလိုက်သမှာနော်ဗန္နရဲရောက်သွားတော့တောင်တိုက်မြောက်မြောက်လေလိုက်တောင်းရှိလေတဲ့ရင်တော့နောက်တွေတဲ့ရင်အရှိစခဏကြီးကလှဲ့နိတ္တရာမတခါပေါ်တဲ့လက်ကမ်းကြီးကလည်းဒီခဏုံးပေါက်ကိုမောင်းနေရှုံမိကိုပဲနဲ့ခဲ့ရပါဘူးသူကလက်ကမ်းကိုမောင်းပါအဲ့ဒါရှုံမိမယ်ဆိုရင်ငါပြောစင်ဘုရမကြီးရှုံမိကိုတက်တုံးကြီးကလည်းမဆွေးလက်ကမ်းကလည်းမသေးသေးရင်ကျုံရင်ကျုံမကွာဘုရင်ကပြောခဲ့တဲ့သစ္စာဟောရတဲ့ဆရာသစ္စာထောင်တတ်တယ်နာသစ္စာသာသနာမကုန်ခင်မိဖို့ရဟာဒီတဲ့ခင်မှန်ပါဆိုတော့ဒကာကြီးလည်းဒါလေးလွတ်သွားသိဝန်းနေရကောင်းပါမှန်ပါနောက်ကဓမ္မတွေဝန်းနေလောက်အောင်မဖြစ်တယ်ဆိုတာကိုပေါ်ကြမှန်ပါအဲ့ဒါကြောင့်သစ္စာရှိတဲ့ဘုသစ္စာသိဖို့အရေးကိုဘဝကြိုးစားစားစားနဲ့ပဲနာရင်းနာလို့ပြီးလည်းသိအောင်လုပ်ဖို့အရေးကြီးမှန်ပါဒီတော့ခင်ဗျားတို့မှာအထီသုံးပါးညီနေတယ်ဆိုတာလည်းမောင်းနိုင်ပြောတဲ့ကြားလားကိုွေကိုွေပါအထီသုံးပါးညီနေတယ်ဆိုတာလည်းဒကာဓမ္မတို့ဟောရတဲ့ပုဂ္ဂိုလ်နဲ့တွေ့ထောင်ရတဲ့နားလည်းရှိသစ္စာအချိန်မကုန်ခင်မိနောက်2500ရောရလောက်ဆိုကိုကပျောက်ပြီကြာဒီအချိန်လေးကမမိလိုက်ပြီပါဒီဆရာမှာပါတကားခင်ဗျားတို့ကလည်းဒီဆရာဟောတယ်ထားဟောတဲ့ပုဂ္ဂိုလ်ကထားပြန်တော့ခင်ဗျားတို့ကလည်းအသေးကမဥ့နှင့်လို့တခါပြန်တွေ့ပါအသေးဥ့သွားတဲ့ပုဂ္ဂိုလ်တွေဓမ္မကိလေသာကမထနဲ့မျောသွားတာတွေကိုယ့်ဘက်ကိုပေါ်တော့ဘယ်ပြင်းကြီးရှိပါလိမ့်မယ်ဆိုတာပဲညင်းမလို့လေပါပါကဲခင်ဗျားတို့ကလည်းအသေးမဥ့လို့အချိန်မိနေတယ်ဆိုတော့ဒီချိန်နဲ့ကောင်းတာမောင်းနေရှိသေးရှိပါဘူး။အားဒါခွန်ကြီးကအရေးကြီးပြောနေလို့တို့မှာလွန်းစွန့်နေရတဲ့တရားမျိုးလို့ဒီလိုမျိုးပါနဲ့။မှန်ပါဘူး။တကယ်ကိုချိန်နည်းလို့တကယ်တကယ်ဓမ္မတွေမှာထူးကျွန်တဲ့ဥပ္ပိစ္ဆကလည်းပါပြန်လို့ယခုအချိန်ကြီးမှာအကြုံကြီးကြုံရဲဆိုလို့ဆိုဥပ္ပရှင်လေးစားစားနဲ့မှတ်လိုက်။မှန်ပါဘူး။ဓမ္မတွေလေးစားစားနဲ့မှတ်ရမယ်နော်။မှန်ပါဘူး။ကြည့်လေလို့ပြောတော့သစ္စာဟောရတဲ့ဆရာလည်းရှိခင်ဗျားတို့မှလည်းထောင်ရတဲ့နားရောရှိပါဘူး။ဒါကသစ္စာသာသနာမကောခင်အချိန်ကြီးရောရှိပါဘူး။ချိန်ရမိရဲ့ကြီးကိုယ်ကလည်းမရဏမင်းကမဥသေးလို့တွေ့ရတယ်။ရှိပါဘူး။မရဏမင်းကဥသေးပြန်တော့မတွေ့ရဘူး။မတွေ့ရတော့ဘူးဆိုတော့ဩဒါဖြင့်တို့ဒီကားလို့ဆိုရင်ဖြင့်လေးချက်မိပြန်တာပဲ။ရှိပါဘူး။ဒါဖြင့်ဒီဝါရမတွေကဆုံးဖြတ်ချက်ချာ
ဘာတို့မင်းညာပုံညာရလိုက်တဲ့ကံကဒီလေးချက်ဆုံးတာကိုမှန်ပါဘူး။မင်းလေးစားမှတ်ပါနော်။မှန်ပါဘူး။မင်းညာပုံညာရလိုက်တဲ့သစ္စာကိုသိတတ်တဲ့မင်းညာပုံညာရလိုက်တဲ့အဖြစ်ဟာတို့ဒီကကောင်းမရှိတော့ဘူး။မှန်ပါဘူး။ဒါကြောင့်လည်းလွတ်သွားပြီ။မှန်ပါဘူး။ဒီရှိရလည်းလွတ်ခဲ့ပြီ။ဒီရှိကလည်းဒီသစ္စာကိုစပြီးပြောဖို့ဆိုဖို့ကိုကတော့ခင်းပါပါအဲရှိကခင်ဗျားတို့ဘိုးတို့ဘွားတွေလည်းသိခဲ့တာတွေပဲအင်းဘာဝနာသစ္စာချိန်တော့မိပါရဲ့ဟောရတဲ့ဆရာနဲ့မတွေ့ပါပါနားဘူးလားနားပါနားပါကဩတဏှညနာသွားတာလားလူရင်းချက်နာသွားတယ်လူရင်းချက်နာပါဒါကြီးလည်းဒါကြောင့်ခင်ဗျားမသိသေးတဲ့အုပ်ပြောတာဗျပါပါအမှန်ရဲ့ကြီးနေတယ်ဆိုတဲ့အိဗျာရှင်းမှာရှင်းပါဘူးအဲ့ဒါကြောင့်နဲ့ဘုရားလက်ကမ်းတစ်ခုဆိုတဲ့ဥစ္စာလက်ကမ်းနဲ့တစ်ခုရှုံမိဖို့ကမရှိဘူးလို့ပြောဖို့ကောင်းမှန်ပါဘူးဒါတော့ဘုရားရှင်ကိုရမေကြီးရှုံခြင်းရှုံမျိုးမကွာဘုရားကြီးရဲ့မဆွေလက်ကမ်းကလည်းမသေးသေးဆိုလို့ရှိရင်အဲ့ဒါဂျုံရင်ဂျုံတော့မင်းတို့ကအချီလေးပါဂျုံခွေရတာဖြစ်ရင်ငါမမြင်ဘူးပြောမှန်ပါဘူးစဉ်းစားကြည့်ပါဘုရားရှင်ဤเสียล็อกิเสียอาลายะဆိုတဲ့ယသိလေးရှိတယ်ကိုကล็อกิဈာန်นี่ပြန်ပေးတယ်အခေညာဈာန်တို့နောက်တကံဥဒကတော့ဉာဏ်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 ဈာန်တို့တစ်ဖြာကြီးတယ်အကြီးကျယ်ပြီပေါ့မှန်တယ်အဲ့ဒါကိုသင်တဲ့ဆရာကြီးဟာဘုရားတရားတရားဖြစ်ကံတွေ့လိုက်ရမှန်ပါဘူးဘုရားဖြစ်ကံတွေ့လိုက်ကြဥပါရှင်နာပါပါသူဆရာလေးမဟုတ်လားမှန်ပါပါနောက်တခါလည်းဝိလိကနဲ့ရှင်ဝင်မှာသူသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ဆိုတဲ့သုံးဉာဏ်ကိုသူရလိုက်မှန်ပါပါရလိုက်တဲ့အခါကျတော့မှဒိုင်းငါလည်းဘုရားဖြစ်ပြီသစ္စာသိလို့ဘုရားဖြစ်ပါဟာဘယ်လိုရှင်းရလဲช่วยရပါမလဲလို့ဆိုတော့ရှင်းဆိုအောက်ဆံတင်တဲ့အာလာယကွာတရိယာဟောငါဆရာอะไรอ่ะชื่อว่าเวล่ะลูกสุบิซึ้งก็ไล่แกตาอะไรอ่ะเตี้ยเนี่ย9ရက်อุครับตัว9ရက်อุครับตัวกิสสาตีได้นี่นะอะเตี้ย9ရက်ซ้อมครับถ้าจังขะเนี่ยก็ไม่เตี้ยหนีเลยก็ก้าวเลยโดยสักก็ជីជីပြောล่ะล่ะลูกสรอกมันมาเวเลยล่ะไล่อ่ะครับตัวมันมันเลยโดยไล่อ่ะครับဘုရားကြံပြောနေတာကတန်တဲ့တန်ကိုပြောနေတာလားလဲသတိထားပါဦးဒါနဲ့ဘုရားရှင်ကိုရမေကြီးကသွားပဲသဘာဝလေးတော့စစ်တောင်းလေးတော့သွားပါဟာအရှုံးကြီးရှုံးပြီသူ့ဆရာကိုအရှုံးကြီးရှုံးပြီလို့ညီတော်မူရှာတယ်ကောကသစ္စာမသိရဘူးကောသဘာဝလေးကောင်း6000ဒုက္ခသစ္စာနဲ့နေပြီတော့ကဲမောင်းမယ်ဘလုံးနာပါနာပါဘာစော့သွားလို့လဲသိတော့ဒါခင်ဗျားတို့အသေးမစော့သေးဘူးဆိုတာလည်းပေါ်ကြပါပါဒါအလာရမှာဘဝ9ရက်စော့ပါပါဒါကလောက်ဟောမှလည်းကြံမြန်တော့လေနန္ဒမကရှိဆောင်ရက်တဲ့နားကမရှိပြန်ပါပါအကြည့်ရုပ်ကမောင်မမရှိပြန်ပါပါပတာရရဲ့မရှိအဲ့ဒါကမြောက်ပါအဲ့ဒါကဆိုတာနန္ဒာရှိဘဝရုပ်ရှိပါပါတောတာပါမတိနိုင်တဲ့အသေးပဲရောက်သွားပါပါဘောနာဘူးပါပါသိနာသွားနောက်ကြည့်လို့တွေ့လိုက်ရသူလည်းသိပါဘူးသူနာရှိတဲ့မတ်တွေကလည်းလာလျှောက်တယ်ရှင်ပြောကတော့ရှင်သစ္စာသိဖို့ဒီပုဂ္ဂိုလ်ကအတ္တဉာဏ်ထက်တဲ့ပုဂ္ဂိုလ်ပဲတိကြီးကြီးပါကောင်းမြတ်မြေရှုနိုင်တဲ့တိသစ္စာသာသိရရင်ချက်ချင်းပြီးတော့ပါပါဗန္ဓယာစကန်းသာပါပါတို့တော့နောက်ကဓမ္မတွေပါဖြစ်သွားတယ်ဆိုတာသိကြပါဘာဖြစ်တာပြေပြေပါပါအပြေဆောတာညာညာဆောတာမေးလိုက်တယ်ပြေပြေပါပါအဲ့ဒီဘုရားရှင်ဒုရမယမဟာဇန်ရောကိုအာလာယောအာလာယကြီးဖြင့်ရှုံးခေပြေပြေချာချာသစ္စာသိလိုက်တဲ့ညံပါရကန်းကအသေးဆောလို့ကွာကဘာပေါင်း4600ကွာပြီရှုံးခေကဲသမထကိုပြစ်တင်ချာဘယ်လောက်ညာနေတာကွာပြေပြေပါဒါကြတဲ့ဓမ္မတွေခင်ဗျားတို့အသေးမစောသေးတာလဲထည့်မခေါ်ရဘူးလားဟုတ်ပါဘူး။မှန်ဟောတဲ့ဟုတ်ပါဘူး။နောက်ကဓမ္မတွေမဟောတဲ့မလားဟုတ်ပါဘူး။ညာညာနဲ့ခင်ဗျားတို့ကိုယ်ပါရမီကသေးတယ်လို့ကိုကမယူနဲ့နဲ့မယူနဲ့အခု9ရက်စောတာနဲ့ကဘာပေါင်း4600တခါကဒုက္ခသစ္စာကြီးနဲ့
နေတော့အဲ့ဒီကပြန်လဲကျွတ်လိုက်မယ်လို့ဘုရားကမမြင်သေးဘူး။တဘာဝမှာ၄၆တန်ဆိုတော့မောင်းနေရပြင်းကြရပေါ့။မှန်ပါဘူး။အဲ့ဒီကပြန်လဲကျွတ်မှာလေ။ကျွတ်ပါဘူး။ဘုရားကိုယ်ဆံနေတယ်ဖြစ်တယ်ပြောမှာ။မှန်ပါဘူး။မနာဘူးလား။မှန်ပါဘူး။ခင်ဗျားတို့ဘုံလူကံလူတွေရှိကြောင်းကိုပေါ်ကားမှပြောနေတာ။မှန်ပါဘူး။မပြင်းကြပါနဲ့ဆိုတာပြောတယ်။မှန်ပါဘူး။ရှင်းပါဒါနဲ့ဒီပေါ်ရေဆက်ပြီးတွေ့တယ်သစ္စာသိမဲ့ပုဂ္ဂိုလ်များဘယ်သူများရှိပါသေးတုန်းဟာငါ့ဆရာတယောက်ရှိပါသေးလားဆက်ဆံတင်တဲ့ဥဒကဆိုတဲ့ရှိပါသေးလားဆိုတော့ဥဒကကဘုရားကမနက်မိုးလင်းကပရိစ္ဆေသမုပ္ပါရှင်ညာလိုက်တော့ဘုရားဖြစ်သစ္စာတွေပြီးတယ်ပရိစ္ဆေသမုပ္ပါဒုက္ခသစ္စာကိုအဲဘုရားပြတော့သူကညကတည်းနဲ့ဒီအမှန်နဲ့ဘုရားဖြစ်ကဲနာဘူးနာပါနည်းနည်းလေးငါရိုင်းလို့တော့နာပါဘူးဒီကလေးကနေနေတယ်နာပါဘူးကြွားကြမကွာတဲ့ရှုံကြီးရှုံမဟာသစ္စာလေးမသိရတဲ့ကြာရှုံကြီးရှုံမကွာလို့ဘယ်နဲ့သမထသမကောင်းနေပြန်မြေရှုကဘာပေါင်း6,000တောင်နေရမှာရှုံကြီးရှုံပြီလို့ပြောရတယ်ဆိုတော့ရတာသွားကြည့်လိုက်တာပေါ့ဥပါရှင်ကဘာသစ္စာသွားရလဲသမရှုံနေပြီရှုံပါဘူးဓမ္မလေဝမ်းမြောက်စရာပြောတဲ့စကားမဟုတ်ပါဘူးဝမ်းမြောက်စရာပြောတဲ့စကားပါနော်ဝမ်းမြောက်စရာဩတော့မှာခွန်ရဆရာဘုန်းကြီးပြောတဲ့အတိုင်းဟောရတဲ့ဆရာနဲ့တွေ့ထောင်သားတဲ့နားရလည်းရှိသစ္စာသာနာလေးရလည်းမိအသေးကလည်းမစော့အကျုံကြီးကြုံပါသေးလားဆိုတာလက်ကမ်းခဖို့တဲ့အဖို့တန်မှန်ပါဘူးသဘောပါကြအဲ့ဒါကြောင့်နောက်ပိုင်းကခရရင်လာကြတဲ့အာရုံကြရမလို့ဟောတော်ရည်တော်ရည်ရဲ့ကိုယ့်အကိုယင်မပြီးဝန်တာကိုသိကောက်မှာမှန်ပါဘူးအဲဝန်တာကိုကောက်ပါတယ်ဒကာရမတို့သစ္စာသိရင်အကုန်သိဆက်မှန်ပါဘူးမောင်းနိုင်မှန်ပါဘူးသစ္စာသိတန်ခေကမူကမိုက်ခက်ကျိုးကရေကအပေသွားရှာရီအပရာပရိယဝေရင်းနဲ့ကံဒီယခုဘဝမှာမှတ်ယူထားတာဒီအကုန်ဟောတိကံဖြစ်သစ္စာသိမှန်ပါဘူးဒါရီယံမရဆိုင်တော့ဓမ္မရေတော်ကိုကံနေလေကျွတ်တော်မျိုးမျိုးရှိတယ်။မောင်းနိုင်။ဒါတွေပါဖြစ်ကုန်။မောင်းနိုင်။အဝိဇ္ဇာကိုကံနေကုန်။မောင်းနိုင်။ဒါဖြင့်ဘုရားဓမ္မကိုသစ္စာသိတဲ့ဉာဏ်ဟာဖြင့်ဘဝရေကျွတ်တော်သိမ်းရောက်တောင်းကြမကပါဘူး။မောင်းပါဘူး။ဖုတ်တယ်နော်။မောင်းပါဘူး။ဘဝရင်းနေတာ။အဲ့ဒါကြောင့်ယောက်ျားငုံနေနဲ့သစ္စာသိအောင်လုပ်လိုက်ပါဆိုတဲ့ဥစ္စာခင်ဗျားတို့အရှုံးကြီးရှုံးမှဆိုလို့မှန်ပါပါဟောကြမှန်ပါပါအရှုံးကြီးရှုံးမှဆိုလို့သစ္စာမသိလို့ရှိရင်ဖြင့်ဥဒိဋ္ဌကတန်းဖြစ်တာသစ္စာမသိလို့တော့မှန်ပါပါခရမ်းနဲ့ကြောင်းနဲ့ဇေရန်ကြောင်းနေပြီးကာလတန်းကြီးဥဒိဋ္ဌရန်ကြီးတန်းဖြစ်တာသစ္စာသိပြီးရင်အပယ်လေးပဲကြရမှာမရှိပဲမှန်ပါပါဒါတိဋ္ဌံဘုံရောက်တော့မှန်ပါပါမဆိုးရဘူးမှန်ပါပါဒါလူဆုံးသစ္စာမရှိစင်မူလားလို့မေးလိုက်သစ္စာမတတ်နိုင်တာနဲ့ပေါ့လေသစ္စာသိတဲ့ညာမရတာနဲ့ကိုယ်ကသံတော်ပြရမှန်ပါဘယ်နဲ့နေလဲဆိုးရပါဘယ်တော့မှလေအမှန်တန်ဆိုးတယ်ဆိုတာပေါ်ရအဲ့ဒါကြောင့်ခင်ဗျားတို့နောင်ဟောနေတဲ့တရားမဟုတ်ပါဘူးဝမ်းမြောက်ဖို့အရေးအနံကြီးနေပြီဆိုတာအချိန်ကာလေးကိုဟုတ်တန်ကြောင်းကိုယ်ကြောင့်ကိုအတိလေးပါးညင်းနေတာကိုလည်းအပေါ်ကြီးပေါ်လို့ပြောနေပါတယ်။မှန်ပါဗျာ။တဏှာဆိုလို့ရှိရင်ဖြင့်အတရားကလာတယ်ဆိုအောင်တော့တရားကတရားပြင်ပေါ်ရောက်ဟောဖို့ပဲ။ဒကာဓမ္မတွေကနာဖို့ပဲတင်ပြောမှာပေါ့ဗျာ။အခုတော့ဒီလိုမဟုတ်ပါဘူးလေ။ကိုယ်မှအတိလေးပါးညင်းနေတာလည်းပြီးတော့မှအော်ဒါလွဲကဲငါကိုကျိုးနေ။မှန်ပါရှင်းမလားရှင်းပါပါဒါရောကောင်းရှင်းပါပါရောတဲ့ပုဂ္ဂိုလ်တွေသူတွေ့ပြီမဟုတ်လားမှန်ပါပါသံဃာဓမ္မကြီးတွေကဘာဝံ6,000မောင်းတယ်တွားပြီးညီးတာပဲရှုံးကြီးရှုံးကြီးကိုပြောတာမှန်ပါပါဘုရားသီလာဓမ္မကြီးတန်းပြနေတာလေဒီကိန်းရှုံးတာမှန်ပါမရှုံးဘူးလားကိုဒါနာဓမ္မတွေမာလိကမြည်ရတဲ့ပေါ်ကြတာရှုံးမှန်ပါပါမရှုံးဘူးလားရှင်းပါသစ္စာသိပြီးရင်အခုပြောတဲ့ပုဂ္ဂိုလ်3ယောက်ဟာဒီနေရာတွေရောက်ဖို့ရှိသေးရဲ့မရှိပါဘူးခိုင်ဥပ္ပါလေးကြည်ကြည်နတ်နတ်ပဲသဘောကြပြီကလားငါတော့ဖြင့်ပြေပြော်ပြီဆိုတဲ့ဥစ္စာကိုယ့်ဟာကိုဆုံးဖြတ်ပြီးချက်ရှင်းရရှင်းပါဘောင်းမိတာဖြင့်သစ္စာဘောတဲ့ဘယ်နှညာနဲ့တပည့်တော်သိရမှာတော့ဆိုတာတရားတော်ဘယ်လုံးမှမေးရတော့နော်သ
သစ္စာကိုတပည့်တို့သိရှင်ပါရဲ့ဗျာသမထသမားတွေရဲ့ရှုံးသီလသမားတွေရဲ့ရှုံးဒါနသမားတွေရဲ့ရှုံးအရှုံးကြီးရှုံးပြီးတဲ့ကာလသွားရတယ်ဟာဂရိမမြဲသေးဘူးဗျာမှန်ပါဘူးဂရိကသစ္စာပြီးမှဂရိမြဲတယ်မှန်ပါဘူးသစ္စာမသိသေးဘာလို့နေနေဂရိကမမြဲပါဘူးဘုရားလာရဂရိပဲနဲ့မမြဲပါဘူးဘာကြောင့်လဲဆိုတော့မှဝိနိပါတိကဘေဗျံမရကြတဲ့ဘေသစ္စာကမှကဲနေမှန်ပါဘူးကျန်တဲ့ဟာကမမြဲပါဘူးကကျင်းတ်ပါလားမမြဲပါဘူးအဝိနိပါဒသဘောဆိုတာကသစ္စာသိပြီးတဲ့ပုဂ္ဂိုလ်သာဟောတခြားသောပုဂ္ဂိုလ်ကိုဟောဖို့မဟုတ်ဘူး။ဒါကြောင့်အာရံဃာရမတွေဒီသစ္စာသိအောင်ပြန်လုပ်ရတာ။မှန်ပါပါဘူး။နောက်ပါရဟန်းတွေဘာအရေးကြီးပါလဲ။သစ္စာသိဖို့အရေးကြီးရတယ်ဆိုတဲ့ဥစ္စာဖြင့်တဲ့ခင်ဗျားတို့ဒီလေအရေးကြီးတဲ့တရားဖြင့်ရှားလို့ကိုမတွေ့တော့။မှန်ပါပါဘူး။ရှားလို့တို့ဘုန်းကြီးတွေကတော့မဟုတ်ဘူးနှံ့နေတာပဲ။သူရည်ကြည်ဆုံးသူရည်ကြည်ဆုံးပဲဆိုတော့ဘုရားသွားပြီးရှိလိုက်ပြန်တော့လေသစ္စာမသိလို့ရှုံးတာလေကြီးပဲသူကဟောမှန်ပါဘူးငါကိုယ်ရင်းနဲ့ရှုံးတယ်ကွာမှန်ပါဘူးနောက်ကျသူပါထဲတာပဲမှန်ပါဘူးငါကိုယ်ရင်းနဲ့သစ္စာမသိတာနဲ့ကွာရှုံးလိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့ခြေလိုက်တဲ့သံဃာကွာရှိပါလားဗျဘာညင်မိသားကြီးတွေကမကားကြီးတွေဖြစ်နေစံပေရတယ်ဘူးကြီးကတော့မောင်းနေမှန်ပါဘူးသစ္စာမသိတယ်မှန်ပါဘူးဘုရားလောင်းရကွာငကားကြီးဖြစ်ရတယ်စံပေးရတယ်ဘူးကြီးရတယ်ခမည်းတော်ကဖတ်လို့ကောင်းတာပဲရှင်းတယ်။ဟောတေတိခံနိုင်ပါလားတေတော်ပါလားဘုရားလောင်းကတေစော့ပါလားမဟုတ်ဘူးသစ္စာမသိလို့ဖြစ်နေကြတာ။မှန်ပါပါ။တေတော်တယ်လို့ခမည်းတော်ချင်းမှုနေနဲ့။မှန်ပါပါ။ဘုရားတော်တယ်လားသစ္စာမသိလို့ဖြစ်နေတာ။အဲ့ဒါခမည်းတော်ကဒီသတ်တော်တွေဖတ်တဲ့ဒီကာလလောင်းကံနဲ့ဆွေးလိုက်တယ်နဲ့ဩဘုရားဖြစ်ရပြီလားမလိုပါနဲ့ဒီလိုသိခံနိုင်မှပါလား။ဒါကခင်ဗျားတို့ကမယောင်ရဆွေးသိင်းကြီးဖြစ်နေတယ်ဒါပဲနဲ့ကြောင့်ဒီကိုယ်တော်ကြီးဇာကြီးဆိုတော့ဖြစ်နေရပါလိမ့်မလို့လို့မေးတဲ့အခါကျတော့မှဥပါရှင်ဖြေချွတ်ပလားမှန်ပါဘယ်လိုချွတ်သစ္စာမရှိလို့ဒိဋ္ဌိကြီးဖြစ်ရတဲ့ဘဝကြီးကိုဗျာရှင်းမလားသစ္စာသိပြီးတဲ့ပုဂ္ဂိုလ်မှာသရဝါပါရိစ္ဆဝိပ္ပမှုတော့ဆိုတာကရှိပြီးသားဖြစ်နေတော့လွတ်ပါတယ်မှန်ပါရှင်းမလားရှင်းပါအဲ့ဒါသစ္စာအသိနောက်ကျနေတာတွေဟာအမျိုးမျိုးချင်းရှားသွားတယ်ဆိုတာကိုဘုရားမှန်ပါကကြည်ချင်းနန်းသဘောကျရှင်းပါသစ္စာမသိတဲ့အပြစ်လောက်ကြီးတာဖြင့်ဥပါရှင်မြင်သေးမမြင်ပါဘူးဒါကဖြင့်သစ္စာဘယ်မျိုးနဲ့သိရမှာတော့ခင်ဗျာဆိုတာကခင်ဗျားတို့တရားတစ်ပွဲလုံးကရှောက်ဖို့ပဲလိုတော့မှန်ပါဟောပါတော့ခင်ဗျာဒီလိုဆိုအရေးကြီးမှန်းအမှန်တန်သိပါပြီတိရရုခန္ဓာကိုယ်ရယ်အနတ္တပါအဲဒီလိုဉာဏ်နဲ့ပြန်လာမသိဘူးယခုမိဖို့ပဲရေးကြည့်ပါတယ်ဆိုတာတရားတော်လုံးမှာရှောက်ဖို့ပဲရေးကြည့်ပါပါပါမကြည့်ဘူးလားကြည့်ပါပါခန္ဓာကိုယ်ဆွဲရကြရဲ့မရပါဘူးဒီလိုလာနေနေလက်ပြန်မလာနိုင်ဘူးဆိုတော့ဒီထက်ဖြစ်နိုင်တာကြီးပါပါပါရှင်းပြီလားအဲဒါဖြင့်ယနေ့ရေးကြည့်တဲ့တရားပါပါဥပါရေဗာတရားဟောဒီနေ့ရေးကြည့်တဲ့တရားကိုဟောလိုက်မယ်ဆိုတာနောက်ပိုင်းကဓမ္မတွေလည်းသိသိရှိရှိမှတ်ပါဒါနဲ့ပရိသတ်မြညာမဲ့သစ္စာညာကိစ္စညာကတ္တညာမနေ့ကအကျဉ်းဟောခဲ့ပါပါဒီနေ့ကျေဟောလိုက်မယ်လို့မှတ်နော်ဒီနေ့ကျေဟောလိုက်မယ်ဆိုတဲ့ဥစ္စာကသစ္စာညာဆိုတာဒီတဏ္ဍပိုင်းညာအောက်တန်းညာကိစ္စညာဆိုတာအလတ်စားညာမှန်တယ်နော်ကတ္တညာဆိုတာအထွတ်ဆုံးညာပေါ့ကိစ္စညာဒီဟာဆိုရင်ညာစားညာကိစ္စညာကကတ္တညာကဒါဖြင့်ဉာဏ်ဉာဏ်သုံးဆင့်ဒကာဓမ္မတွေဉာဏ်သုံးဆင့်နဲ့ပြောပါတော့မယ်ကိစ္စညာဆိုတာဒကာဓမ္မတွေကိစ္စသိဖို့ညာကိစ္စညာဆိုတဲ့ဥစ္စာကဘ ᱹ ရုကိုပိုင်းခြားကြည့်ရမယ်ဘ ᱹ ရုကိုပယ်ရမယ်ဘ ᱹ ရုတွေကတော့ဘ ᱹ ရုကိုမြန်ပေါက်ကြည့်ပါဘ ᱹ ရုကိုပွားများရမယ်ဆိုတဲ့သိတဲ့ညာကကိစ္စညာကတ္တညာဆိုတာကခက်ချင်းချင်းအခုစကားကြံမပြောသေးပါဘူးဩနာတွေကလည်းချင်းပိုင်းနဲ့ပိုင်းခြားပြီးပယ်လည်းပယ်ပြီးမြန်ပေါက်လည်းပြုနိုင်ဘူးပွားလည်းပွားပြီးပြီလို့သိတဲ့ညာဗာညာနဲ့ဒါကြိုင်ဒါအကျင့်ပြောပါလေဒါတော့ရင်ကြိုးကြိုးကြလို့ဒကာရမတွေ
ဝေဖန်ဟောမှကြီးမဲ့တရားဓမ္မတွေမို့မောင်နှံဝေဖန်လိုက်မှာဝေဖန်ရမယ်တဲ့ဒါကြတဲ့ဓမ္မတွေမပြင်းနေတဲ့ရေစာအထူးပြုဆက်ပါနော်ဒီလိုဆက်ပြီးတော့ခန္ဓာနဲ့ညာဆိုင်ကြည့်တာပေါ့အပြောတာလည်းနားထောင်ခန္ဓာနဲ့ညာဆိုင်ကြပေါ့နော်ခန္ဓာနဲ့ညာဆိုင်ကြပါတဲ့ဒါရင်သစ္စာဉာဏ်ဆိုရက်ဆိုပါပါလိမ့်မယ်လို့မေးတဲ့ခါကျတော့ခန္ဓာကိုယ်ထဲမှာဒီခန္ဓာကိုယ်ကြီးရမှာအော်ဒီရုပ်တွေလောဘမှာတပါဘာစိတ်ပေါ်နေအော်ဒါတွေပုံပြီးဟောဒါဒုက္ခသစ္စာပဲလို့ဘုရားတို့ပြောရတာသိနေရသစ္စာသိတာသစ္စာနဲ့သိတာမဟုတ်ဘူးသစ္စာဉာဏ်နဲ့သစ္စာသိတာပဲရှိသေးတယ်အနာရယုတ်တွေပေါ်လာပူတော့အေရယုတ်တွေတောက်မှတင်းတဲ့ယုတ်တွေလှုပ်တာငြိမ်တဲ့ယုတ်တွေအင်းတော့ကြက်ကြလို့ရှိရင်ဖြင့်အရှင်ရဲ့စိတ်ကြီးသွားကြလာခြင်းရဲ့စိတ်ကြီးပြောခြင်းဆိုခြင်းရဲ့စိတ်ကြီးဘဝမလားပဲလာပါဘဝကျန်လာတယ်မှန်ပါလာလို့ရှိရင်ဩဒါဒုက္ခသစ္စာတွေပါလားလို့ဘာမှအဖြစ်အပျက်ကိုမသိနဲ့ဘူးဒါဒုက္ခသစ္စာတွေပဲလို့သိတဲ့ညာဟာတဲ့မှန်တယ်ပေါ်ရင်ပေါ်ရင်သိနေလို့ရှိရင်ဒုက္ခတွေပေါ်နေတာပဲဒုက္ခတွေပေါ်နေတာပဲလို့သိနေလို့ရှိရင်ဖြင့်သစ္စာဉာဏ်မြင်ပါရှင်းမလားရှင်းပါဘူးတခါစီဒါကသစ္စာဉာဏ်ဒီတစ်လုံးနဲ့မပြီးသေးပါဘူးတဲ့သစ္စာဉာဏ်ကလည်းလေးခုသိရမှာပါဒါတွေကြောလို့ရရှင်တော့သမင်းဆာလာတကွာရှေးဆယ်ဆွေကလေးဆာလောင်မသိလာတကွာရေလေးဆာလောင်မသိလာတကွာလို့အဲ့ဒီလိုခါကြတော့တောက်ရှင်တဲ့တဏှာလေးကမှန်ပါပါသူလာကြကအော်ဒါသမုဒ္ဒရာသစ္စာလေးပါလားလို့ချက်ချင်းဖမ်းလိုက်မှန်ပါပါလာတိုင်းလာတိုင်းသူ့ပါဆိုကြအဲဒါကဒါသစ္စာညာမသူလာတော့သိလိုက်တာသစ္စာညာလေးသဘောကျသူလာတော့သိတာသစ္စာညာသူလာမြင်လာတာမှန်ပါဘောအမြင်လာရင်မှန်ပါမလာဘူးတဲ့အသားလေးဖြစ်နေတဲ့ဒီလေးလွန်ညင်တယ်အစရှိတဲ့နဲ့ဒါလေးဖွင့်ကျင်တယ်ဖြည်ကျင်တယ်ဆိုလို့ရှိရင်ဖြင့်ဘာသစ္စာလေးပါလဲ။အဲအဲ့လိုလာတော့လို့သိလိုက်တဲ့ဥစ္စာလေးဟာလေဥပဒ်ကျမှတ်လိုက်တာပေါ့။ဩော်ဒါသမုဒိယသစ္စာသိတယ်ညာ။ဒါသစ္စာညာမရှိသေးဘူး။ဒါကြီးလိုက်ဘာညာနဲ့။သစ္စာညာမရှိသေးဘူးနော်။သစ္စာညာမရှိသေးတယ်။တခါအော်ဒီသမုဒ္ဒရာလေးချုပ်သွားတဲ့ခါကျတော့အော်ဒါဘာပါလိမ့်မလို့လို့ဆိုတော့တဏှာနိရောဓနိဗ္ဗာန်ပဲတဏှာချုပ်ရင်နိဗ္ဗာန်ပဲကိုလို့တဏှာလေးမရှိမရှိမှန်းသိတဲ့ခါကျတော့အော်တဏှာချုပ်တာနိဗ္ဗာန်ဆိုတာနိဗ္ဗာန်ဆိုတာတခြားလားအောင်းမယ်တဏှာချုပ်တာကိုဆိုတော့နိရောဓသစ္စာသိလိုက်တကယ်ပေါ်များမှုနဲ့သိတာမဟုတ်ဘူးသစ္စာဉာဏ်နဲ့သိတာပဲရှိတယ်ရှင်းလားအင်းတဏှာလေးချုပ်သွားတဲ့အခါကျတော့တဏှာချုပ်တာဘာခေါ်ကြ?နိဗ္ဗာန်ပါဘုရား။တဏှာနိရောဓနိဗ္ဗာန်။ခန္ဓာနိရောဓနိဗ္ဗာန်နော်။အဲ့ဒါတဏှာလေးချုပ်သွားတဲ့ခန္ဓာထဲမှာတဏှာလေးအခုခါဝင်ရှင်သောဘမရှိပါဘူးလို့သိတဲ့ဉာဏ်ရကနိရောဓသစ္စာသိတဲ့ဉာဏ်။မှန်ပါဘုရား။သဘောကျ?မှန်ပါဘုရား။တခါတည်းကြားလာတဲ့အခါဒကာဓမ္မတွေမှာဩမဂ္ဂသစ္စာဆိုတာလေဘာပါလိမ့်မလဲလို့မေးတဲ့အခါကျတော့ကိုထဲတဲ့မာသမာရိတိဓမ္မသင်္ကပ္ပဆိုတဲ့ယုံနာမာရိကျန်လုံးစီလုံးလေးမြန်လုံးလေးတွေကြည့်လာတဲ့အခါကျတော့ဩဒါရီကားလို့ဆိုရင်ဘာပါလိမ့်မလဲဆိုတော့အခုပေါ်နေတဲ့သူညံလေးတွေကဩဒါမဂ္ဂသစ္စာပဲညံလေးပေါ်လာတိုင်းပေါ်လာတိုင်းလဲဒါမဂ္ဂသစ္စာလေးပါလားလို့ပေါ်ရင်ပြန်သိတယ်မှန်ပါဆိုတော့လေးချက်မြည်သေးလားဒါကဘုရားတမင်ရသိမှန်ပါဘောတမင်ရဒုက္ခပေါ်လို့ဒုက္ခသိမှန်ပါသမုဒိယပေါ်တော့သမုဒိယပါသမုဒိယချုပ်လို့ညီရသိမှန်ပါဟုတ်ဘူးလားအဲ့တော့တခါတည်းညံလေးပါလေပေါ်လာတဲ့ခါကျလို့ရှိရင်ဖြင့်ဆရာသမားကြီးကညည်းရပြီးညံလေးပေါ်တော့ဩဒီညံလေးဟာကမဂ္ဂသစ္စာလေးပေါ်လာပါလားလို့ဘုရားကိုပဲသိရမှန်ပါဒါပါညံခေါ်ကြဒါကြောင့်ပရိက္ခမဏမိတ်တော်ဆရာကဣဇိရန်ဒုက္ခံဣဇန်ဒုက္ခသမုဒယံဣဇန်ဒုက္ခနိရောဓံဣဇန်ဒုက္ခနိရောဓကာမိပြုဇာတိညာဏသစ္စာညာဏနာမသူကပေါ်လာတိုင်းပေါ်လာတိုင်းသိလိုက်လို့ရှိရင်ဒါသစ္စာညာရှိပါသေးတယ်ကွာမှန်ပါပါ၄ပါးကအလေးကျနဲ့ပေါ်လာတာမောင်နေကအွန်တာပါဒါဒုက္ခအန္တရာယအခုပေါ်လာသမုဒယံ
အခုချုပ်သွားရတဲ့နေရောတာအင်းရောတာလေးသိလိုက်တာလေးကမက်ခံဆိုတော့တတိကြဲ့ညာမရှိဘူးမှန်ပါသဘောကြ။ဘောတိုင်းဘောတိုင်းသိလိုက်တဲ့ဉာဏ်လေးကိုဘာဉာဏ်ခေါ်ကြ။သဘောကြ။နောက်ကွာသစ္စာဉာဏ်ကတော့ပြင်ရှင်းသွားပြီ။ဘောတိုင်းဘောတိုင်းဒီသမုဒိယဘောလဲ။အမြတ်သမုဒိယသစ္စာဘောတယ်လို့သိလိုက်တာပဲ။ဒုက္ခလေးပေါ်လာရင်အောင်တဲ့ဒုက္ခတွေပဲလို့သိလိုက်တာပဲ။သမုဒိယလေးရှုပ်တော့အောင်တာလေးကနိဗ္ဗာန်ဆိုတဲ့နေရာကသူရှုပ်တာဆိုတာကိုအဲ့ဒီသူရှိတာဆိုတာကိုလို့ပြီးလုံးလေးကြတော့မောင်နှင်ကပင်ညာဆိုရတော့မကသစ္စာမဆုံးနိုင်ဘူး။အဲ့ဒါရေပါကလည်းမသိဘူး။သိတဲ့အခါကျလို့ရှိရင်ဒါဘာကြံခေါ်ကြ။သစ္စာညာဆိုတဲ့ဥစ္စာမနေ့ကလည်းမတူဘူးလို့မာမနေ့ကအပေါင်းကြီးကိုပြောတယ်ယနေ့အစိတ်ကြီးကိုပြောပါတယ်။မှန်ပါပါ။ရှင်းမလား။ဒီလိုသိလို့ရှိရင်သစ္စာညာရပြီလို့နောက်ပါတရားနာတဲ့ဒကာဓမ္မတွေရှင်းကြ။အခုတော့ဒကာဓမ္မတွေကလောကပေါ်လာလို့ရှိရင်ဖြင့်သမှုရသစ္စာပါလားလို့တကယ်ပြီးဆိုနှလုံးမပြည့်ဘူး။မှန်ပါချုပ်ပေါ်ပြန်လဲအော်ဒါနိရောဓလေးပေါ်နေတာပါလားလို့။မှန်ပါ။အင်းချုပ်ပါလို့ရှိတာလေးလည်းအောင်ဟတန်ကမဂ္ဂသစ္စာလေးပေါ်နေတယ်လို့ပေါ့။မသိရဘူး။သစ္စာဉာဏ်ကမသိမှဆိုလို့ယနေ့ကျဲတွင်းချက်တင်ပြ။မှန်ပါ။ဒါဖြင့်ပေါ်တိုင်းပေါ်တိုင်းဤကဒုက္ခဤကသမုဒိယဤကနိရောဓဤကမဂ္ဂလို့ခန္ဓာရံပေါ်တိုင်းပေါ်တိုင်းသိတာဘာညာခေါ်ကြသစ္စာညာလို့ကုမှုကြီးကသေချာမှတ်ပါအသေးမစောလို့တွေ့တယ်ဆိုတာကိုရှင်းမလားဒါလည်းအခုပြောနေတယ်ဒကာဓမ္မတို့ဒီညာလေးရဖို့ကိုလည်းဥပ္ပါရှင်လူရင်းတွေးမိပါတွေးမိပါဘူးအဲဒါဒီညာအညာညာရှိသေးတယ်မှန်ပါဘူးဒါလို့ကြောင့်ဒီဒကာဓမ္မတွေတွေးမိပါရဲ့လားလို့ဆိုတော့မတွေးဘူးမှန်ပါဘူးအခုဘုန်းကြီးတို့သင်ထားလို့ဆန့်ဖြစ်ပြက်ကဒက္ခသစ္စာရှိမင်းနဲ့ရှိတာလေးရပါတဲ့မှန်ပါဘူးသင်သေးနေတာလေးရမှန်ပါဘူးသူသေးတော့နောက်ဒါခံရမလားကမှန်ပါဘူးဒါအခုဘုန်းကြီးတို့ပေါ်လာမှဒါရရလားမှန်ပါဘူးငါကရှိရဲ့မရှိပါဘူးမရှိဘူးကိုဝါလားငါကရှိရဲ့မရှိပါဘူးဖြစ်ပြက်ကလေးတော့အများလို့ရှိနေတယ်ဖြစ်တဲ့ပြက်တာလေးမြန်မာဖြစ်ပြက်ကပါဒုက္ခပါပဲမြင်လာလေးကဒုက္ခပါပဲအင်းသူကတော့ပေးတာလေးကဒုက္ခပါပဲအင်းသူသေးတဲ့ခါကျတော့ဒုက္ခတွေနောက်ဒုက္ခခံနိုင်မလားတာကဒုက္ခပါပဲခုပေါ်လာမှန်ပါသဘောကျအဲ့ဒါကြီးရှင်းကပေါ်လာလို့မေးပြန်တော့လေဥပ္ပါရှင်မပေါ်မပေါ်ခင်ဗျားတို့ကကန်ကောင်းလို့တွေ့တာမှန်ပါရှင်းရဒီဥစ္စာသစ္စာလေးပါပေါ်တယ်လို့ကမသိဘူး။မှန်ပါဘူး။သိကြရလား။မသိပါဘူး။မသိပါဖြင့်ဒီကာလနေတော့ဒါဖြင့်သစ္စာဉာဏ်တောင်ရမတော်ကြဘူးခီ။မှန်ပါဘူး။မဆွနိုင်ဘူးလား။မှန်ပါဘူး။ဒါကသစ္စာဉာဏ်တောင်ရမတော်ကြဘူးဆိုတော့အာလယတို့ပေးတယ်လို့ဥဒကတို့ပေးတယ်လို့ဖြစ်ကုန်။မှန်ပါဘူး။မနဲ့နာဘူးလား။မနဲ့နာပါဘူး။အာလယဥဒကတို့မှာအသေးဆုံးမကြဘူး။ကြပါဘူး။ဘာဝံလေးတိုင်း၆ဆောင်ကိုကဒုက္ခသစ္စာနဲ့နေရ။ဘာမသိလို့ပါလဲ။သစ္စာပါဘူး။ကဲဟောရင်ဒီချက်တုံးနဲ့ပြီးမယ်လေဒီလူတွေသိဟိတ်တယ်မှန်ပါဘူးသိမှဇာဏ်ရတယ်ကွာဆိုတော့သူတို့အမှန်အမှန်ချက်ဘူးလားချက်ပါဘူးအဲ့ဒီမှာအရှုံးကြီးရှုံးသွားပြီလို့ခင်ဗျားမကြီးဘူးကြီးပါဘူးသစ္စာဉာဏ်မျှလောက်တော့ကိုကကိုပေါ်ရမှာပါမှန်ပါဘူးဘလောက်နာဘူးနာပါဘူးဒါသူကဘာဝန်းဘလောက်ဝဲရမှာတော့လို့မေးလို့ရှိရင်လည်းနောက်အရေးတော့မဖြစ်ဘူးမှန်ပါဘူးဓမ္မဗင်္ဂလေးကောင်းကြောက်တော့နေပြီးနောက်သူဘာဖြစ်မှန်းမသိဘူးမှန်ပါဘူးဘုရားပြည့်ဉာဏ်ပွင့်နေတယ်ထားပါတော့ကိုက तू ကတရိစ္ဆာန်ဘုံနေမယ်အပယ်နေမယ်ပြစ္ဆံတရေရောက်နေမယ်သူ့ပါဘူးမှန်ပါဘူးဒါဖြင့်လောဘရာနဲ့ကြုံဖို့ရာဥပ္ပယ်ကျမ်းမဲ့သုံးသက်ချက်မှန်ပါဘူးလောဘရာများတော့ဖြင့်ဘယ်တော့မှမကျွတ်ဘူးဆိုကြပါစို့မှန်ပါဘူးဘယ်တော့မှဒုက္ခကိုမကျွတ်တော့ဘူးဆိုတဲ့ဥစ္စာသုံးသက်ချက်ချမယ်ဆိုလို့ရှိရင်အမှန်ပါပဲလို့ပဲပြောကြမယ်မှန်ပါဘူးဒါကြောင့်ဒီဓမ္မတွေကိုဒီလိုကညီညီတာမလွဲစီနဲ့မလွဲစီနဲ့ဆိုတာခင်ဗျားတို့ကနာလို့ပြောတာပါမှန်ပါဘူးရှင်းမလားရှင်းပါဘူးဒါသစ္စာညာဖြင့်ခန္ဓာရဲ့မှာဒါရောခန္ဓာရဲ့ပေါ်လာသေးလေဟာအင်းလောဘမှာပါကျန်တဲ့ရုပ်တွေလှုပ်တာတွေညီငါတွေကြိုက်တော့မောင်မင်းဓာတ်တွေဘာတွေပါလဲဒုက္ခသစ္စာတွေဆိုဒုက္ခသစ္စာပေါ်တော့ဒုက္ခသစ္စာပြီးတာသစ္စာနော်ဒါကြေစောင်းကြောက်ခြင်းနဲ့စိတ်ကလေးပေါ်လာကြတော့ဘယ်နဲ့ဆိုသမှုရည်ရည်ဒါသမှုရည်ရည်နော်မှန်ပါဘူ
ဟမ်ဒီကုမူရသက်္ခါလေးပေါ်ပြန်ပြီးတော့မသိဘူးလားသိပါဘူးဘုရားကလည်းမရှိနေပါဘူးနဲ့ရှုဖို့မလိုသေးပါဘူးပေါ်လာလို့သိတာပဲထားလိုက်ပါနော်ဒါလေးချုပ်သွားတော့လောကလေးနဲ့ချုပ်သွားတော့ဩဒါပါပါလိမ့်နိရောဓကိုသဏ္ဍာန်နိရောဓနိဗ္ဗာန်ဆိုတော့ဟုတ်ပါလားဟုတ်ပါဒီလိုပဲဆပြီးသိအောင်မှန်ပါဘူးကတဉ္ဉံကြမှာမြင်ပါဘူးဒီချိန်မှာဆပြီးပဲရှိသေးတယ်ပါပါဒါကြောင့်လည်းဖြင့်ဒီဉာဏ်လေးဓာလေးတွေပေါ်တိုင်းပေါ်တိုင်းသိနေတာလေးကဒုက္ခပေါ်လဲသိအဲသမုဒယာကြီးပေါ်လာသိဒုက္ခချုပ်သွားတယ်လဲသိသိဉာဏ်လေးကပါပါလိမ့်ဒါကမဂ္ဂသစ္စာပေါ်တယ်လို့ပဲသိပြီလောကီမဂ္ဂသစ္စာပေါ်ပြီလို့ပဲသိကြတယ်ဒါကြောင့်လေးခုစလုံးပေါ်တိုင်းပေါ်တိုင်းဒဂရမကြီးကသိနေတော့ဒီဉာဏ်ပညာခေါ်ကြပါသစ္စာညာမရှိဘူးမနေ့ကလည်းမတူဘူးနော်မနေ့ကအကြံဖြင်းပြီးသိကြအောင်ပြောတာယနေ့ဟာကတော့ဒဂရမကမှတ်လိုက်ပါကွန်တင်ညာတို့ဒီလိုသိပြောနော်ကွန်တင်ညာတို့ဒီကဲတို့ခူးခူးရှားရှားသိတာပြောတာတော့နည်းနေကြကြာပါအဲ့မနေ့ဒီအော်ပေါ်တိုင်းပေါ်တယ်ဒုက္ခပေါ်ဒုက္ခသိသမုဒိယပေါ်ရင်အမှုရိယချုပ်ရင်ချုပ်တယ်လို့သိပေါ့ကွာဟုတ်လားအဲချုပ်တယ်လို့သိသီလုံးမျိုးကိုလည်းဘယ်လိုဆုံးရချအဲဓမ္မကသစ္စာလေးပဲဆိုတာလည်းမသိနိုင်ဒီလိုဝေဒီလိုသိတဲ့ဉာဏ်ပညာခေါ်ကြမယ်သစ္စာဉာဏ်ရှင်းမလားဒိုင်းကဆိုရင်သစ္စာဉာဏ်တော့ပြီးသွားပြီတဲ့ဒါလို့သိရင်မဲ့တစ္ဆဉာဏ်မဲ့ကွာဆိုတာပရိသဉာဏ်မဲ့တစ္ဆာကဣဒ္ဓယဣဒံဒုက္ခဣဒံဒုက္ခမူရန်ဣဒံဒုက္ခညောရဣဒံဒုက္ခညောရကာမိဥဒိဓာတိဉာဏံတစ္ဆဉာဏ်နာမဒါတစ္ဆဉာဏ်ဆိုတော့ဒါပါပဲကွာဆိုတော့ဒါလေးရတယ်လူသမန်နဲ့ခမည်းတော်ခဏအချိန်လေးပါမညီတဲ့ပုဂ္ဂိုလ်မှာပေါ်တိုင်းပေါ်တိုင်းဒါပါတစ္ဆာဘာတစ္ဆာတော့မောင်းနေဝေဘာနေမှာဝေဘာနေမှာမူဝါနိုင်မှုဆိုတော့သိကြပါလားသိပါပါဒါကြောင့်ကြားမှမကြားဘူးတော့ပေါ်တာသိပါဘူးမသိပါဘူးမသိတော့သူကအဲဒီနာမည်လေးကြားသွားတယ်သိပါလို့ဖြစ်ရပါတယ်ကျောင်းနေကန်နေလဲဆောက်သွားပါတယ်ပြီးတော့ကြေသွားရှာပြီဟာသစ္စာမပြီးဘဲနဲ့ကြေသွားသည်ဘုရားဆုံးနေဆုံးနေပါဘူးသစ္စာမသိတာဘယ်လိုလုံးလို့လက်ပဲရှာလိုက်အဝိဇ္ဇာအဝိဇ္ဇာဒုက္ခရညာဏကိုသစ္စာမသိဘဲနဲ့သိသွားတော့ဘာနဲ့သိသွားဒါပြဝိဇ္ဇာသိစရာသင်္ခါရငန်းသူလိုက်သွားအဆုံးမှာဒုက္ခခန္ဓာသာသမှုတရားဝတိမလာဘူးလားဒါဖြင့်ဩဒါဖြင့်လူတယောက်ဖြင့်ငြိမ်းမပွင့်ပဲနဲ့ပဲဘဝသိသွားလေရဲ့မဆွနိုင်ဘူးလားရှင်းညာဘာနဲ့သိသွားတော့မဲတဲ့ခါကျတော့မောင်းနိုင်ဘာနဲ့သိတော့အဝိဇ္ဇာနဲ့သိတော့အဝိဇ္ဇာသိစရာသင်္ခါရလမ်းလိုက်သွားလို့ရဲ့ဆိုရင်ရောသင်္ခါရလမ်းအဆုံးမှာကြည့်လိုက်တော့ဘာတွေ့ရုံကပေါ်ကအော်ဒါကပစ္စည်းတွေပါလားဟိအဲ့ဒီသိတဲ့ပုဂ္ဂိုလ်ကြီးပစ္စည်းတွေပါလားဒုက္ခဆိုကြီးကဘုရုပစ္စည်းလို့ဆိုသစ္စာမသိတဲ့ပုဂ္ဂိုလ်ကြီးပစ္စည်းဓမ္မတော့ဘုရုပစ္စည်းတွေပါသစ္စာမသိတဲ့ပုဂ္ဂိုလ်ပစ္စည်းတွေဆိုတာကောင်းကောင်းကျင်တာပါ။အဲဒါဖြင့်ဘုရားရင်ရင်ကြောတော့အကန့်ပြတ်သေးတော့ပြီ။မှန်ပါပါ။ဆိုနေမဆိုနေ။အကန့်ပြတ်သေးတော့ပြီ။ရှေ့ဆက်လိုက်ပါဦးမောင်နဲ့အကန့်ပြတ်သေးလေသေးတယ်ရှုံးရှုံးမှားပြီ။မှန်ပါပါ။ဘုရားကြီးလာလို့မာဇန်ကြီးရောလို့အလားဥက္ကဘုရားမသိကြီးတဲ့အတွက်အော်အကန့်ကြီးရှုံးသွားရှာ။မှန်ပါ။ဒီပါလေးပဲနဲ့နောက်ကလည်းအာရမလေအဲ့ဒါခင်ဗျားတို့ကနာတယ်ဒါကြောင့်သေသေးချာချာပြောနေတယ်ဆိုတော့ပေါ်ဗလားကံနဲ့ကံပြီးတယ်ရှုံးနဲ့ရှုံးပြီးတယ်ဆိုတော့ဘယ်နှုန်းပြအမြတ်ကိုပါသေးရဲ့ပါအဲ့ဒါကြောင့်ဒီတရားကိုနာတဲ့ဓမ္မများဟာဖြင့်တဲ့အတော်ပဲဘုံရှိတယ်ကံရှိတယ်ဆိုတော့ကိုကမြောက်ပြောတာလားမဟုတ်ပါဘူးမဟုတ်တော့နော်အဲ့ဒါကဒီဘက်နဲ့သံဃာကြီးတွေသေသွားတာထောက်လိုက်တော့မှာအရှုံးကြီးရှုံးသွားပြီဘုရားညိတာနော်ဘုရားညိနေလို့ညိရတာမောင်းနေတကယ်ရှုံးလို့ရှုံးတာတကယ်ရှုံးတော့အဲ့ဒါကြအရှုံးမခံကြပါနဲ့ဆိုတာတပွဲလုံးပဲပြောလိုက်ပါတယ်ဘုရားရှုံးသွားလို့ရှိရင်ဖြင့်ကြောက်ရှုံးတာဟာနောက်ကဖားနိုင်ပါလိမ့်ဖားနိုင်ဘူးလားအဲ့ဒါတည်းကြောင့်ဝယ်လိုက်ရှုံးသွားတယ်အာနောက်တို့ကြည့်ရမျိုးပေါင်းပေါင်းမင်းရမယ်ကြပါရှုံးသွားတယ်ဆိုတော့ဟိုလူက
သစ္စာရှိတဲ့ပုဂ္ဂိုလ်ပြန်မောင်းနိုင်တော့လားဖေးလိုက်မှာမှန်ပါဘုရားဖေးပြန်မရှိပါဘူးဒါနဲ့ဒါနာဆုံးမှန်ပါဒါနာဆုံးဆိုတာပေါ်ဗလားပေါ်ပါဘူးဒါနဲ့ဒါနဲ့သိစ္စာဉာဏ်ပြောချက်စုသစ္စာပေါ်တိုင်းပေါ်တိုင်းသိတဲ့ဉာဏ်ဗာဉာဏ်နဲ့သစ္စာသစ္စာနောက်ကြည့်ရမယ်အတိကဒကာဓမ္မတို့အရေးကြီးတဲ့အတိလို့ထားလိုက်ပါမှန်ပါဘုရားဆရာမပြောတာနဲ့ပဲခန္ဓာကိုယ်ရဲ့ပေါ်တိုင်းပေါ်တိုင်းသိသွားလို့ရှင်ပဲသစ္စာဉာဏ်ဖြစ်ပါတယ်။ရှင်းပြီ။ကိစ္စဉာဏ်ပြောပါတော့မယ်။ဘုရားတော်ကလည်းခုသာပြော။ကိစ္စဉာဏ်ပြောပါတော့မယ်။နာကြည့်ကြီးနဲ့ထောင်းပါ။ကိစ္စဉာဏ်ဆိုတာကခန္ဓာကိုယ်ရဲ့မှာအမှန်ရုပ်ကလေးတစ်ခုဖြစ်စေအဲလောဘမှာတစ်ပါးစိတ်ကလေးတစ်ခုဖြစ်စေပေါ်လာ။ပေါ်လာတဲ့အခါမှာဩဒီတရားကြီးကဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်တစ်ခုတည်းဖြစ်လဲဖြစ်တယ်ဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်လို့သိတော့ဩအဖြစ်ပြက်မှာတော့ဘာလဲဒုက္ခမရှိပါလားပေါ်ပါလားအဖြစ်ပြက်မှာတော့ဘာလဲဒုက္ခမရှိပါဘူးအဲဖြစ်ပြက်ကိုပိုင်မင်းနေနေဒုက္ခပဲလို့သိတာကသိစမ်းဖြစ်ပြက်ကိုပိုင်မင်းနေနေဟုတ်လားသိရသည်ဘာညာခေါ်ကြဖြစ်ပြဘာမှမယုံဘူးဒုက္ခဖြစ်ဒုက္ခပြက်တာပဲသဘောပါရဲ့ဒုက္ခဖြစ်ဒုက္ခဖြစ်ဒုက္ခပြက်တာပဲလို့ဒီတရားလာလာပိုင်နိုင်နေနေသိရတယ်ဒုက္ခသစ္စာကိုပရိညာနဲ့သိမှန်ပါသဘောကြဒုက္ခသစ္စာကိုဒါခေါင်းကလည်းမထူးဘူးလားခေါင်းကအပေါင်းကြီးလားဖြစ်ရှင်းပြီနော်ဒါကြောင့်ခန္ဓာဝင်ဝေနာလေးပေါ်လာလဲဖြစ်တာလဲဘာသစ္စာပြက်တာဒုက္ခမှတကခန္ဓာရင်ပေါ်စရာမရှိပါလားမှန်ပါဒီလိုသိတာကဘာဆိုကြပါကိစ္စနဲ့ဩသူကိစ္စကိုအကုန်သိမှန်ပါဥမာဒုက္ခကိစ္စရှိတာကိုအကုန်မသိဘူးလားအဲ့ဒီဉာဏ်ပညာခေါ်ကြအဲဟိုကပြတာကသူကိစ္စကဒုက္ခကိစ္စကိုပြမှန်ပါဒုက္ခကိစ္စကျုံမှဒုက္ခကိစ္စလာရှိတယ်ဒုက္ခနဲ့ကျုံရတဲ့ကိစ္စပဲရှိတယ်ဟိုကဓမ္မကပြောတာကိုဒီကညာကဩဒီကိစ္စရှိတာကိုဒီကိစ္စရှိတယ်လို့သိလိုက်တဲ့ဉာဏ်ကြီးကိစ္စဉာဏ်မှန်ပါအဲကိစ္စကတခြားသိတဲ့ဉာဏ်ကတခြားအဖြစ်ရဲ့ကဘာဖြစ်မှုကိစ္စပြက်မှုကိစ္စကဘာကိစ္စဒုက္ခကိစ္စအဲ့ဒါလေးကိုသူဒီကိစ္စမှာတော့ဘာမှမရှိဘူးလို့သိတာကဘယ်လိုသိလဲ။ဉာဏ်ကသိ။သဘောကျ။ဒီမှာပြမှုကိစ္စပြမှုကိစ္စမှာတော့ဘာမှမရှိဘူးလို့ဆိုတာဘယ်လိုသိလဲ။ဒါနဲ့ပြမှုကိစ္စပြမှုကိစ္စကရှုရအာယုံမှနေတယ်။အဲ့ဒီကိစ္စကိုဒီကနေဉာဏ်နဲ့ဝေဖန်လိုက်တဲ့အခါဒီကိစ္စနှစ်ခုမှာတော့ဘာမှမရှိဘူးဆိုတော့ပိုင်နိုင်နေသိမရဘူး။အဲ့ဒီဉာဏ်ပိုင်ဉာဏ်ခေါ်ရ။ကိစ္စဉာဏ်နိုင်ကြီးကြီးနဲ့ထောင်ပါတယ်ဓမ္မတို့ကိစ္စဉာဏ်ကအလုစကံမှန်ပါဘူးကိစ္စဉာဏ်ကအလုစကံပဲဆိုတာသိကြကြသိကြပါဘူးဒီညာမရလို့ရှင်းဖြင့်ကိုဆုံးနေပြီမှန်ပါဘူးဘောဘောနဲ့ကိုဆုံးနေတယ်တဲ့ပိုင်ပိုင်သိမလားဘူးမှန်ပါဘူးဘယ်နဲ့ရတော့ဗမညာကြီးကိုတက်ဆက်ပါလားတခါကြအခုကတော့ပိုင်ပိုင်နေနေသိဘယ်နဲ့ကဗမညာကြီးဘုရားကပိုင်ပိုင်နေနေသိပိုင်းခြားသိဆိုတာပိုင်နိုင်နိုင်သိကိုဆိုပါတယ်ပိုင်းခြားသိဆိုတာပိုင်းပိုင်းနိုင်နိုင်သိကိုဆိုပါတယ်ဆိုတော့ကျင့်ရပါလားကျင့်ပါပါဒါကြောင့်ဘုန်းကြီးတို့ကဓမ္မရှင်ကပါဠိပေါ်လာတခုလေးမှတ်ပြီအော်ဖြစ်ကြတဲ့ဒုက္ခပဲပြက်ကြတဲ့ဒုက္ခပဲခန္ဓာရဲ့ပေါ်သေးဖြင့်ဒုက္ခမှာတော့ဘာမှမပေါ်ဘူးလို့ဉာဏ်ထဲမှာဆုံးဖြတ်ချက်ချလိုက်တာကသိစိတ်ညာခန္ဓာကပေါ်လေသည်ဒုက္ခကြီးပေါ်တာလေသဘောကျခန္ဓာကပေါ်နေပြီဒုက္ခကြီးပေါ်တယ်လို့ပြီးတော့ခန္ဓာကဒုက္ခသဘောကျခန္ဓာကခန္ဓာကိစ္စကိုခန္ဓာကခန္ဓာကိစ္စပြောခန္ဓာဘာပြောလဲဒုက္ခကိစ္စကဒုက္ခရဲ့ကိစ္စပဲရှိရှုပွားတဲ့ဓမ္မတွေကဒီဉာဏ်ကိုရလိုက်ပါအော်သူကိစ္စဒါပဲလို့မသိဘူးလားသိပါဘူးငါတို့ကြွားတာဟိုနာသူရင်းလေးနဲ့ပေါက်ပြားလေးနဲ့သွားတော့အောင်သူညူကြတဲ့ကိစ္စပဲကိုယ်ကိုညာမသိဘူးလားသိပါဘူးအဲဟိုဟာကိစ္စဒီကညာသဘောကျဟိုသူညူကြတာကကိစ္စကိစ္စ
သူကိစ္စကိုပြောသွားကြည့်လိုက်တာကအဲဘုရားကိစ္စနဲ့ဒီကညာနဲ့ဘောင်းမှဘာခေါ်ကြအဲကိစ္စနဲ့ရှင်းပြီးမှနေရကိစ္စနဲ့ရှင်းပြီးဆိုတော့ဒါကဓမ္မတွေလေးလေးဆော့ဆော့မှတ်မိပြီလားအေးဒါကြည့်ခင်ဗျားတို့ယူပွားနေတာဟာဘာရင်းများလုပ်နေကြပါလိမ့်မလို့တော့မေးတဲ့အခါကျတော့ဘောင်းကြီးကိစ္စညာလုပ်မှန်ပါဘူးဝေဒနာပေါ်လာရင်ဘာကိစ္စရှိသလိုမေးလိုက်ကြမှန်ပါဘူးဒုက္ခကိစ္စပဲရှိမှန်ပါဘူးပညာပေါ်လာရင်ဒုက္ခကိစ္စပဲရှိစိတ်ကလေးပေါ်လာရင်ဒုက္ခကိစ္စပဲရှိသူတို့ရဲ့ကိစ္စကဘောကသူ့လိုမဟုတ်လားမှန်ပါဘူးသူတို့ကအဲဒီသူကဒုက္ခရောက်တဲ့ကိစ္စကိုသူတို့ကညာကမလှဲ့မြင်မှဆိုရပါမှန်ပါဘူးညာကလှဲ့မြင်တော့ကိစ္စနဲ့ညာနဲ့ပေါင်းလိုက်တာပေါ့။ပေါင်းလိုက်တော့ဗာကျက်။အဲ့ဒါမှာတရားဓမ္မတွေမှာမပေါင်းဘူး။မှန်ပါဘူး။ဟိုကိစ္စတော့ပြောရဲ့။သူကိစ္စဒါပဲလို့ခဏကတော့အချိန်ကြီးပြော။ပြောပါဘူး။ခင်ဗျားကညာမလဲနေတော့မပေါင်းဘူး။မှန်ပါဘူး။မပေါင်းပြီးတော့ကိစ္စသာဖြစ်ညာမရလိုက်။မှန်ပါဘူး။သဘောကျ။မှန်ပါဘူး။ဒါပြန်ရင်လည်းကိစ္စဒီတရားဓမ္မတွေကကိစ္စနဲ့ဖြင့်ညာနဲ့တွဲမှာ။မှန်ပါဘူး။ဒါလို့ဆုံးရဲ့ကျ။ကိစ္စနဲ့ညာနဲ့တွဲ။ကိစ္စနဲ့ညာနဲ့တွဲပြောင်းတွဲ။သူကလည်းကိုကကိုပေါ့ဒီနေ့ဘယ်နဲ့ကိစ္စပြမလဲအဲမရေတွဲနိုင်တဲ့ကိစ္စသူပြတော့ကျွတ်တော့မှာညာနဲ့တွဲမယ်ဆိုတော့ညာမောင်းလို့ဘယ်လိုရမလို့မေးမရေတွဲနိုင်တဲ့ညာရပါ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 လားပါပါဒါပြန်အဲ့လိုညာရတာဒီညာဘာညာခေါ်ကြမလဲဒါဒုက္ခကိုပိုင်ပိုင်နေနေသိတဲ့ညာပဲရှင်းဒုက္ခကိုပိုင်နိုင်နိုင်နိုင်ပြီးတဲ့ညံပဲဆိုတာကောင်းကောင်းရှင်းတာပါရှင်းပါဩဒါချင်းခန္ဓာကိုယ်တွေကအင်းဒီနွားတော်ကောင်းပုတ်နေတဲ့ဥစ္စာကိုဘယ်တော့ပဲရှိอยู่อยู่ဘဝဘာရရမလို့ပုတ်ဝဲရပါဘင်္ဂနာကိုယ်ကြီးကသင်္ခူကသစ္စာညာနဲ့ဒုက္ခကြီးသိထားတဲ့ဥစ္စာပဲသူကဘာလေးသဆုံးစက်ဖွက်လာလာจิตတို့ကคนเนี่ยนัวซี้อยู่จออบุ๊กจีย่ะครับครับตะบะจ่ะครับทุกข์กิจจะเว่ช่องครับครับทุกข์กิจจะเรียกปอเลยอ่ะทุกข์ครับทุกข์เว่ปอถั่วลามาเว่ครับตะบะจ่ะครับทุกข์เลยเนี่ยยองยองลาบ่อุ้มครับเอ้อนี่โหลมะลากูลูกไปไหนๆๆลาซี้ทุกข์ก็ลาราเว่สุบิดกาธรรมะเนี่ยญาณเนี่ยมาชุครับชุไล่တော့โหว่าโหว่าอบุ๊กหมออบุ๊กกิจจะจ่ะครับဒီကရပုံမှန်ကြည့်တော့ညာမှန်ပေါင်းနိုင်မရဘူး။ဒါဖြင့်ဒုက္ခကဒုက္ခကိစ္စပြ။ရှင်းညာကလည်းသူကထွက်လိုက်။လဲလိုက်တဲ့အခါကျတော့သူကိစ္စကိုကိုယ်ကသိ။ညာကသိ။သူကိစ္စကိုညာကသိ။ပေါင်းလိုက်။ကိစ္စညာဆိုတော့ဩဒါဖြင့်ဒုလုံနေတဲ့အလုပ်ဟာဘာတွေပါလိမ့်မလို့ဆိုတာဟာခင်ဗျားတို့အသက်ကြမှန်ကိုယ်ကိုယ်ပေါ်လား။แกโกว่าบาปอล่ะคือจริงๆอ๋อทุรุ่งนี่แล้วชาติสัจญาณต้องไม่กล้าล่ะปัญญาย่อมคือจริงๆสัจญาณย่อมด้วยดีก็เลยคืออตัตแตกนี่บาล่ะฉะนั้นบ่ล่ะครับนะเพียงตีเดียวไม่ตีเดียวซึ้งล่ะตีเดียวครับใช่มั้ยล่ะก็ไม่ตีบาเนี่ยอู้เนี่ยเฉยซ้ายไปบาเค้าเนี่ยกตัญญาณน่ะคุณนายที่โหลนักเรียนมาฟังหน่อยครับใช่มั้ยล่ะแกเองนี่ดีๆน้าบาอู้ครับ